อารมณ์เปลี่ยนเลยจู่ๆไล่ไปเลยที่เขาเดินสบายตัวมาแต่เรียนจ้างยาริการ์ดก็กระไรได้ป่วยมาสิกังสีแต่ยังมุติส่งในโลกเคียนอยู่เปลี่ยนแต่เรียนเนี่ยดูน้องส่งยาแต่เรียนรู้เดินสบายมาแบบเปลี่ยนไปเช่นเกี่ยมปีเนี่ยก็กระไรมีเนี่ยเตรียมเปลี่ยนไปได้ป่วยมาสิกังสีแต่ยังแต่ยังมุจ้าตัวเลยโลกเคียนอยู่เบก้าที่เนี่ยมาแต่เรียนทบยามาเลยก็กระไรมีเนี่ยมาปีเกเรอิงานิกาเปลี่ยนไปได้ป่วยอัดเวชเชื่อมยันแต่ยังข้ามายาเนี่
တိုက်ပွဲဟာကော့ဂရိတ်မြို့နယ်အရှိန်ကျန်စင်ကုန်းရွာကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ခရယာမျိုးတမဟာ6လက်အောက်ခံတပ်တွေကြားဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့တရင်မှု ဒိုက်ခိုက်မှုနှစ်ဦးသေဆုံးတဲ့တရင်ဝတ်တင်ဆက်ပြီးပါမယ်စကိုင်းတိုင်းမုံရွာမြို့လာဝကယုံဟောင်းအတွင်မှာဈေးဝယ်ထွက်လာသောအကြမ်းဖက်စစ်သား၄ဦးကိုအလစ်အငိုက်ပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သား၂ဦးသေဆုံးသွားကြောင်းဂိုဒန်အီဂယ်ဖို့စ်မုံရွာတပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ္တတရင်ဌာနထံသို့ပြောကြားသည့်ယနေ့အောက်တိုဘာလ23ရက်နေ့နနက်၈နာရီဝန်းကျင်ခန့်အချိန်မုံ
ကျွန်တော်တို့ရဲ့ဆက်ကွေးတွေဖက်ကရန်တန်ပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားနှုတ်ဦးတည်ဆုံးခဲ့ပြီးကျန်နှုတ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်ယူနီဖောင်းနဲ့မပါဘူးဗျလက်နက်ပဲပါတယ်ကျွန်တော်တို့ဝင်ပြတဲ့နေရာကခိုင်းတဲ့ကကလေးဂိတ်ထဲကနေပြစ်ခတ်ပြီးစစ်ကူတန်းရောက်လာတာအနီးနားရက်ွက်ထဲကစတိုးဆိုင်ကိုဈေးဝယ်ထွက်လာတာပါတိရဲအထဲမှာတော့အမျိုးသမီးမပါ
Golden Eagle Force Mongyo Atakwai Matawin Shiduruga, Yangon Kitidrin Tana Tanu Biojadi, Asuba Taikai Mugu, Golden Eagle Force Mongyo, Ponaka Biojata Pwai Mongyoane, Kanao Minaji Mongyo, Tapuero Bubanga Taikai Gajin Pipi, Piduka Pwai Tapuwa Mia Tikai Mishi Pianle Sukwana Geta, Taipuwa Mia Ashimian Lo Sangna Ye Andre, Miba Pidu Mia Mata Dainamia Taupan Kuji Pichaba Ye, Golden Eagle Force Mongyo Tapuwa Matu Pian Tati, နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ကျွန်းစုမြို့နယ်ရှိပြူစောတိစခန်းနယ်စစ်ကားများကိုတိုက်ခိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးဆွဲတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။တနင်္လာနေ့တိုင်းကျွန်းစုမြို့နယ်ရှိပြူစောတိစခန်းနယ်စစ်ကားများကိုတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးခဲ့ကြောင်းတနင်္လာနေ့မြို့နယ်ပြည်သူ့ကာကွယ်ရေးတပ်
ပူလောပကဖာနဲ့ကျွန်းစုပကဖာတို့ပူပေါင်းပြီးဝင်ရောက်တိုက်ခိုက်ခဲ့ရာအပြန်အလှန်ဖြစ်ခဲ့တိုက်ပွဲဖြစ်ခဲ့ကြောင်းရင်းတိုက်ခိုက်မှုအတွင်ပြူစောထိနေအိမ်များကိုမိရှိုးကရှင်းလင်းနိုင်ခဲ့ကြောင်းသိရှိရသည်။ထို့အပြင်ဒေါ်ဗလာ၂၅ရက်နနက်၁၇နာရီ၅၀မိနစ်တွင်မြိတ်မြို့နယ်တုံယောအုပ်စုတောင်ဘူးရွာအနီး၌စစ်ကူလာရောက်သည့်အကြမ်းဖက်စစ်ကောင်စီကတစီကိုတနင်္လာနေ့ပကဖာန
သိဆုံးခဲ့ကြောင်းသိရသည့်အလားတူအော်တိုဘာလ25ရက်နေ့နနက်7:00နာရီ4မိနစ်အချိန်ခန့်တွင်ဇဝဲရွာမှမော်တုံးရွာအခြေဆိုင်အမှတ်306အမြောက်တပ်ထဲသို့လာရောက်သည့်အကြမ်းမဲ့စစ်ကောင်စီတပ်သားများစီးနင်းလိုက်ပါလာသောဗီဂိုအနက်ရောင်ကားကိုချောင်းညီကိုရွာအနီးအရောက်တနင်္သာရီဘကားဘာမှကြားဖြတ်တိုက်ခိုက်ခဲ့ကြောင်းရင်းတိုက်ခိုက်မှုအတွင်အကြမ်းမဲ့စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနိုင်ပြီးအထူးအကြရှိနိုင်ရန်စုံစမ်းနေစေဖြစ်ကြောင်းသိရှိရသည်ရင်းတိုက်ခိုက်မှုအတွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ပြီးတနင်္သာရီတိုင်းအတွင်းရှိမိဘပြည်သူလူထုများခရီးသွားပြည်သူများအနေဖြင့်တရီကြီးစွာထားပြီးသွားလာနေထိုင်ပေးကြပါရန်တနင်္သာရီမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ဘကဖာမှမြစ်တာရက်ခန့်ထုတ်ပြန်ထားသည်ဆက်လက်ပြီးအကြမ်းမဲ့အာဏာသိမ်းအဖွဲ့ဖိလစ်ပိုင်တွင်တရားစွဲခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်မြန်မာစစ်တပ်၏ကျူးလွန်ခဲ့သောရာဇဝတ်မှုများအတွက်ထိခိုက်နစ်နာခဲ့ရသူများ၏ဆွေမျိုးများအားကိုစားပြုကလူအခွင့်အရေးရှိနေများကဖိလစ်ပိုင်တရားရေးဝန်ကြီးဌာနတွင်စွဲချက်တင်လိုက်ပြီးဖြစ်သည်ဖိလစ်ပိုင်သည်2009ခုနှစ်တွင်ပြဋ္ဌာန်းခဲ့သောဥပဒေများအရကမ္ဘာတစ်ဝှမ်းတွင်ကျူးလွန်ခဲ့သောပြစ်မှုများအားတရားစွဲဆိုနိုင်ခွင့်ရှိသည့် Universal Jurisdiction ဖြင့်ကြားနာစစ်ဆေးရန်လက်ခံလိုက်ခြင်းလည်းဖြစ်သည်တရားခဏ်များအဖြစ်ဆွဲချက်တင်ခံရသူများစာရင်တွင်မြင်အွန်လိုင်းနှင့်
about possible to show when you do bow and lady Philippine Dayama Sova Amua, Sisi Twate Matingo, Yakuse Adre, a song of Piapiami Piti. ၂၀၂၀ခုနှစ်အာဂျင်တီနာတရားရုံးမှလူမျိုးတုံးတပ်ဖြတ်မှုအားဂျာနာစစ်ဆေးသွားရန်လက်ခံထားပြီးဖြစ်သည့်တရက်လုံးအများစုသည်ချင်းတိုင်းရင်းသားများဖြစ်ပြီးဖခင်တပ်ဖြတ်ခံရမှုလူနေထိုင်သားများအားပုံကျဲတိုက်ခိုက်မှုကြောင့်တေဆုံးခဲ့ရမှုများအတွက်တရားစွဲဆိုခဲ့ခြင်းဖြစ်သည်မြန်မာတရားရုံးများမှထုတ်ခဲ့သောအမှုများဂျာနာစစ်ဆေးသွားမည်အလားအလာမရှိ၍ယခုလိုဖိလစ်ပိုင်တရားရုံးတွင်လက်ခံဂျာနာပေးပ
ยาจูโลนอเยสเซจันจูลาดียาสวมุญญาอาเดียสเวสุยิเฉยยาวลาบากาอเซเนพิเนยันตติอทาวทาไคโนซาเพียพิสุทาปีเลพิติละกาวโนอีเลยยามญาอานักงานดกายาสวมุสายาเดียโยมาสงเซสเซเนเซพิปี กบฏเดียร์ยองในเรือหินชามยาอาลูมิโอต้องตัดเพียงแค่มือเนี่ยสวยเจ๋งเดินทางไปในพิธีลาเบตเลนล่าในเรือกุลาตมะกาอัตวีเรือเรือมูโจกุลาลุอควีเยตาวิงแกเนกุลาสงเซย์อควีมยามาอัตวีเรือนีลาแกนโดอสิยังแคนซามยาโกซีเดนเดย์โมชินีเบเมปาชิลามีอาจารย์อายามยาดีเยมานายงานามยาอัตวีตีบีดาเพียงในตอนเลยใจอาตัวอปังโพลูเรม่าเฮียลาหูดออัตวีมยาเวลาเบียวมี สิ่งสิ่งที่อาณาคมยี่ดีนี้เป็นส่วนไม่เพียงในสกายยังส่งเพื่อทาร์ดเลสจะอินยาเพียงมุสีวายเฉยในมีส่วนลานิมุและมีมีส่งช่องไล่ลามุญญาในยิ่งใส่ในยาบีพิธีทว่าดูสั่นเลยเวอโชนัยส่วนไม่ใช่รอดูยาโกกบ้าอัตยวันมาเป็นเวจีเป็นในเดนเอาไว้และเขาโนอาตัวยุสีวายไปสู่ทางขั้นตัวยันเนตโดยเอาเมียเอาเวจีทาวเป็นตัวเต็มชาววอชิงตันชีอเมริกันกอลเลย์มาปามาคาซากาลี บุษกาฮังกงโตซอกไชน่ามอร์นิ่งโพสต์เดินสามมาเยต้าไต่ตอนลาเกดีท่านแม่ที่ยาติดเดียมยาอายาซาองซีเดนเวนิติโกมันิโกกูมาอาบุษเอาอายาชิสชาอูอาอาจูส่งเซียนยูโรมาแพนซีบียงเจนที่ยาเซสูไลเปียนีทัวร์เทเรนโครนิเดซาไปทูกรูอีและควยกงลีเล่ป่าวเวนิติโตโต ไม่เอาเลยเนี่ยสั้นๆนี่ตัวกงนี่ชอบคุมมาตั้งวันชิดูมีอาโกมุเปียนลบไปแก่ดิวอียาวรีด้วยยีตาดาดีเปียนลบไปที่กงนี่มีอาเทรวีสาวสีมีอาส่งเต็มโพนี่ดีวิมานะดูดีอามีอาส่งเต็มนี่ดีสาวเชียงใบกงนี่มีอาปาวันดีแฟนซีขยันดูมีอาดีชาวเนี่ยเนี่ยเสียทำแบบแข่งทายาตัวมุมยันโทรในเดบิวต์ดูยันเอาสู้ดูเนี่ยสั้นๆนี่ไปละกาวดูดีสิกาวสีธรรมะทอลาอา แต่ท่องเที่ยวเจ็บเพียงวัยอยู่ปีสองสี่เดือนตัวเองก็ยาเย็นและทุกข์แค่ชาติมีอาโกมุยารุมยาอเมเดนเดสซาโตปีกาเตือนตัวจงโปนิชาบีพิธีเตช่าเซนาจิมิโซเลียนลูดาซูอีอานางแอนแพมูจาวยกคู่กับคำยามาตายนาอัจฉริยะแต่เพียงในชาติอภิโตยาวในชาบีพิธี สิ่งสิ่งที่ก็เกิดในชีเขียนในลิตรมหาชาวไทยชาวเนมยีเรตุตามลิสต์ลิลล่าเอาแข่งข้ามายาในยาของอาทุสิสิงขยามาปุบุนุยนุยใจเย็นมือเพื่อลาดูเสด็จกระโดดอเมซินลิสต์ของเซนปูมูจีเย็นเจียงโกโกอาเขียนในลิมาสไนปาเพียงข้าวโง่เชิงเว็บพิคเคนเชนในนั้นเก็บไปแล้วเขาในอดูตตาคนเอาที่ส่งทอดเกดียกคู่กับเชียงเมียนใจเย็นทุกคนเองอาตียาต้องเสร็จแล้วอุตสาหีพิคคนเสดีเชียงนั้นทอดในติลูมยาพิธีหูเป่าจาลาดอสายสารเมียอายาตียาดีหูสักการีอบูซาอีสังมารีปาชี
ဖြစ်သည်ဟုမြန်မာနိုင်ငံတရင်တွင်ဖော်ပြထားသည့်အနည်းဆုံးတော့မြောက်နိုင်ရွေးကောက်ပွဲအားလက်နက်ကိုင်စောင့်ချက်ပေးရမည်အဖြစ်ရောက်မလာနိုင်ဟုမြည်သူများကန်ဒီကမ္မမပြောနိုင်မီထိုရွေးကောက်ပွဲကြောင့်အကြမ်းဖက်မှုများတိုးရွေ့ဖြစ်ပေါ်လာသည်ကိုမြောက်နိုင်ငံခံမှန်းထားပြီးလည်းဖြစ်သည်ယခုခါစင်ကာပူနဲ့ထိုင်သောမြန်မာနိုင်ငံသားအချို့အားတော်လည်းအတွေ့အထောက်ပို့လုပ်ငန်းများတွင်ပါဝင်ပတ်သက
င်ထွက်ခွေမပြုအထဲသို့ဝင်ခွေမပြုပဲဖြစ်နေ၍နိုင်ငံမဲ့ဘဝသို့အလိုလိုနေရင်ရောက်ရှိသွားအောင်ပတ်ဆက်စွာကြံစည်မှုကြီးလည်းဖြစ်သည်ပြည်သူတို့ဤခုခံတွန်းလှန်စစ်မှုချအောင်ရမည်အားပေးသောစစ်မှုတွေကျေးဇူးတင်ပါတယ်